ပကိုးတိုင်းထန်းနမေမြို့နယ်ညောင်မင်သာကျေးရွာကကလေးငယ်9ယောက်အပါအဝင်ဒေသခံပြည်သူ19ဦးကိုစစ်ကောင်စီတပ်ကအစုလိုက်မီးရှို့တပ်ဖြတ်ခဲ့တယ်လို့ဒေသခံတချို့ကပျောက်ဆုံးနေပါတယ်။ဒီသတင်းကိုတော့အောင်ခံပေးပို့ထားပါတယ်ရှင်။မေလ10ရက်ညနေ9နာရီလောက်ကမုံမြို့နယ်ညောင်မင်သာကျေးရွာနီးမှာစစ်ကောင်စီရဲ့တပ်မ44အပါအဝင်တိုင်ရင်း9ရင်းမှာပူးပေါင်းစစ်ကြောင်းတွေနဲ့နေမီလုံမျိုးကြီးရောက်ထားတဲ့ KLNL ပူးပေါင်းတပ်ဖွဲ့တို့နဘက်တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီတပ်ဘက်ကဗိုလ်ကြီးတယောက်အပါအဝင်9ယောက်သေဆုံးပြီးထိနာတဲ့အတွက်စစ်ကောင်စီကညောင်မင်းသာကျွတ်အတွင်းဝင်ရောက်ပြီးဒေသခံပြည်သူတွေကိုစုလိုက်မိရှုတပ်ဖြတ်ခဲ့တာပါ။ဒီလိုမိရှုတပ်ဖြတ်ခံရသူတွေရှိတယ်လို့ပျောက်ဆုံးနေသူတွေလည်းရှိနေပါတယ်။ PDF တွေကိုရာသားတွေကလက်ခံထားတဲ့ဆိုတဲ့စွပ်စွဲချက်နဲ့မိရှုတပ်ဖြတ်တာလို့ဒေသခံပြည်သူတွေကပြောပါတယ်။အဲဒီဥစ္စာသူတို့ကဘယ်လိုပြောဘူးဟိုနေ့ပေါ့ဒီရာသားတွေကသူကအဖြစ်တစ်ခုပြပြောတာဟိုဒီကျဲကိုလက်ခံတာတော့အဲ့လိုပေါ်တာလို့ပြန်မြင်တာပေါ့သူကအဲရွာသားနဲ့ခံထားတာပေါ့အဲ့လိုမြင်တာပေါ့အမမရွာသားတော့ပဲလက်ခံလို့ပဲအဖွဲ့စည်းမှရွာသားပဲလက်ခံလို့ဒါအဖွဲ့စည်းဆိုတာလာတဲ့အဖွဲ့စည်းကလာတာပဲလေမရှိတော့ကြားတဲ့လူတွေတချို့လယ်ထဲမှာတွားနေကြတာရှိတယ်တချို့ကျတော့ဟိုးတုံမှာတွားနေကြလည်းရှိတယ်ဆရာကြီးမှာတွားပြန်နေကြလည်းရှိတယ်တချို့ကျတော့ဟိုးမေရာမိုးတို့ဘာလို့မဆက်သွားလဲလို့လည်းရှိတာပဲအဲ့လိုမျိုးပြေကိုပြကူကိုတိတဲ့ရွာကိုရပေါင်းတိရှိတဲ့နေရာတွေဆိုရချင်းနေမိဖို့ရသူတို့တော့မတိတ်ချောင်ရတယ်ဆိုတော့ဒါအပြင်ညောင်မင်းသာကျွရနေမှာနှစ်ဖက်တင့်နေထားနေစီးရတင့်မာနေတယ်လို့ကင်ယူကထုတ်ပြန်ပါတယ်နှစ်ဖက်တိုက်ပွဲတွေစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်တာအပြစ်မဲ့ပြည်သူတွေကိုမိရှုတတ်ဖြတ်တာနေချောင်းကနေစောင့်ကြည့်ပြန်တန်းနေတဲ့အတွက်ညောင်မင်းသာပုံမတိကျွဲလန်းတရက်တန်းကျိုးပင်သာလက်လာကူကြောက်ကြီးပေါင်းတပြင်းညွန့်စတဲ့အနီးနားကျွရကထောင်နဲ့ချီတဲ့ဒေသခံတွေဟာစိုးရင်ကြောက်လန့်ပြီးမေလို့ကတပြစ်တင်းရှောင်နေရပါတယ်ဒါတွေကမလုပ်သင့်မလုပ်ထိုက်တဲ့ကိစ္စတွေဖြစ်ပြီးဒေသခံပြည်သူတွေတပြစ်တင်းရှောင်နေရတာဒုက္ခရောက်နေရတယ်လို့ဘူဟိုတိုင်းပြစ်ခတ်တက်ခိုက်မှုရစဲရေးဆိုင်ရာပူရဲဆောင်ကြီးကော်မတီတာဝန်ရှိသူတယောက်ကပြောပါတယ်အဲဒေသခံတွေကတော့ကြုံတွေ့ရတာပေါ့ဗျာကိုယ်ပြစ်အိမ်ပြစ်ထွက်ပြေးနေရတယ်ထွက်ပြေးရဆိုတာကလမကနှစ်နှိပါချင်နေပေါ့နော်ထွက်ပြေးနေရတယ်ထွက်ပြေးနေရတော့ထွက်ပြေးတင်းရှောင်နေရတယ်ဒီလိုတွေရောပြန်လို့ရတယ်ဒီလိုတွေကဘယ်လိုမှမရဘူးအဲ့နောက်မှလည်းအဲ့အိမ်ကမိကောင်နဲ့ဘာညာစီဖြစ်တဲ့ခါကျတော့ကိုဆိုးတာပေါ့ဗျာဒုက္ခရောက်ကြတာပေါ့နော်ဒုက္ခရောက်ကြတဲ့ခါကျတော့ဒီလိုပြည်သူလူထုတွေဒုက္ခတွေကိုရောက်နေကြတာတော့ပြောရရင်တော့ညာပြောရရင်တော့ပြဿနာဖြစ်တဲ့လူတွေမှာဘယ်တောင်းဝန်ရှိရလို့ကျွန်တော်ပြောချင်တာပေါ့နော်ပြဿနာဖြစ်တဲ့ဆွေးတဲ့ဆိုတာလို့ပေါ့ဗျာနှစ်သက်တိုက်ခတ်မှုပေါ်မှာပဲအဲ့လိုမူတည်ပြီးတော့ဖြစ်တယ်လို့ပဲကျွန်တော်သုံးသပ်လို့ပါခင်ဗျာ၄လ၉ရက်မနေ့9နိုင်ခွင်းလောက်ကစစ်ကောင်စီတပ်တွေကရောင်လေးပင်ခဲလေတို့မြို့နယ်ပူလုံနုဘို့ကျွရကနေအိမ်နှလုံးလေဝန်ကြီးကြီးရကနေ42လုံးစာသင်ကျောင်းကျောင်းနှင်းရှင်းခရီးရန်ဖျားကျောင်းမူကြိုကျောင်းနဲ့ကြီးရသားပိုင်းအဆောက်အုံတွေကိုမိရှုဖျက်ဆီးခဲ့ပါတယ်။အေဗီလာတလတာအတွင်းစစ်ကောင်စီကကင်းရဲ့မျိုးသားစီယုံ KN ထိန်းချုပ်နေမီတွေအတွင်းမှာလူခွင့်ချိုးဖောက်မှုမျိုးစားပေါင်း70ခုအတွင်းအကြိမ်ရေ300ကျော်ကြီးဦးလွန်ခဲ့တယ်လို့ KNU ကထုတ်ပြန်ပါတယ်။ online ကျွန်တော်အောင်ခန့်နော်။